ချစ်တော်ဓမ္မမိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာ။တမာတရားအားဖြင့်လွတ်လပ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဆက်ပြီးလည်လာကြမယ်။စာတန်းရဲ့အုပ်ဆိုးခြင်းနဲ့စာတန်းရဲ့စီမံခန့်ခွဲမှုအောက်မှာကျွန်တော်တို့ဟာကျွန်တပွဲတက်ရှင်နေကြရတယ်။အပြည့်ရဲ့အာနိသင်အပြည့်ရဲ့မာယာတွေအောက်မှာဆိုလို့ရှိရင်ကျွန်တော်တို့ကကျင်လည်နေကြရတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့လွတ်မြောက်တဲ့လမ်းဟာသမာတရားလမ်းခီးဖြစ်တဲ့ခရစ်တော်အားဖြင့်ဒါလည်းကျွန်တော်တို့ကလွတ်မြောက်နိုင်မယ်။သမာကျမ်းစာတဲ့ကငါကိုရှာသောအခါစိတ်နှလုံးအကျွမ်းမဲ့ရှာလင်တွေ့ကြလိမ့်မည်။လွတ်လာမှုကိုတချို့သောသူတွေဟာမာယွင်းတဲ့နေရာမှာရှာဖွေကြတယ်။လွတ်လာမှုကိုဒီကနေ့ကျွန်တော်တို့ဘယ်နေရာမှာတွေ့နိုင်မလဲ။လိုချင်တဲ့အရာတစ်ခုအတွက်လူအင်စန္ဒတွေနဲ့လူတွေဟာမွေးဖွားလာပြီးတော့ရှာဖွေနေကြတယ်။ဒါကြောင့်အသက်တာမှာကြော်ကြားမှုတွေ၊မူးယစ်ဆေးဝါးတွေ၊အရက်ရာဓုရာခံတွေကိုရှာနေကြတယ်။စိန်ကြကြနေနိုင်တဲ့ပစ္စည်းဥစ္စာပိုင်ဆိုင်မှုတွေကိုရှာဖွေကြပြီးတော့အစုံးမှာတော့ကျေနပ်မှုကိုမပေးနိုင်ဘူးဆိုတာကိုသိလာကြတယ်။တကောအာနာကိုလူတွေလိုနေခြင်းကြတာဟာမဆန်းဘူး။အေရင်ဥယင်ကလေးကနေတော့လူသားဟာဖရာရဲ့အလိုကိုလိုက်ရမယ်အစားကို့အလိုကိုလိုက်ဖို့ရွေးချယ်ခဲ့ကြတယ်။ယလာကတော့ထာဝရအသက်ကိုဆုံးရှုံးခြင်းဖြစ်တယ်။ကို့အလိုကိုလိုက်ခြင်းဟာထာဝရအသက်ဆုံးရှုံးခြင်းပဲဖြစ်တယ်မိတ်ဆွေ။ဖရာရှင်ကိုအမှန်တကယ်လိုအပ်တယ်ဆိုတာသိစေခြင်းနဲ့အတွေ့အကြုံဖရာသခင်ဟာဤတေလာအမျိုးသားတွေကိုစာလောင်မှုတိတ်စေတယ်တဲ့။တမာကျမ်းစာထဲမှာထိုတို့တင့်ကိုအငတ်အမှုခံစေတော်မူသောအခါတင်ဒီကိုယ်တိုင်မသိတင်ဤဘိုးဘေးမသိဘူးသောမာနနှင့်ကြွေးမွေးတော်မူသည်ဖြစ်လူသည်မုတ်အားဖြင့်အသက်ကိုမွေးရသည်မဟုတ်။ဖျားသခင်မိတ်တော်မူသည်မြအားဖြင့်အသက်မွေးရသည်ကိုသိစေတော်မူ၏တဲ့လူရဲ့စိတ်ထဲမှာတောင့်တမှုတွေပေါ်လာခြင်းကိုလည်းဘုရားသခင်ကခွင့်ပြုတယ်စန္ဒတွေပေါ်လာတဲ့အခါမှာလူတွေကလက်ကိုဆန့်ပြီးတော့လှုပ်ရှားတောင်းဆိုလာတယ်ဘုရားသခင်ကလူတွေရဲ့လူအင်စန္ဒကိုဖြစ်ပေးတယ်ယနေ့သမာတရားမှာတောင့်တမှုစိတ်ဝင်စားမှုတော်တော်များများကျွန်တော်တို့တွေ့ရတယ်။အသင်းတော်ဂိုင်းကနာအဖွဲ့အစီမြောက်များစွာဆိုလို့ရှိရင်လည်းကဘာနဲ့အဝံအလင်းများစွာတိုးပွားပြီးတော့ပြန့်ပွားသွားတယ်။ခရိယံဂိုင်းကနာအဖွဲ့အစီများစွာရှိပြီးတော့အမားအမှန်ကျွန်တော်တို့ဘယ်လိုခွဲခြားမလဲ။ယိုးသားတဲ့လူသားတွေအဖို့တော်ဘာသာရေးအဖွဲ့အစီများစွာထက်ကနေအမှန်ကိုကျွန်တော်တို့ဘယ်လိုဖော်ထုတ်ကြမလဲ။တမာတရားအနေနဲ့အသင်းတော်ကိုဖျားသခင်ကဖွဲ့စည်းထားတယ်။တမာကျမ်းစာထဲကသင်တို့ကိုခေါ်တော်မူခြင်းနှင့်ဆက်ဆံသောမျောလင့်ခြင်းတပါးထဲသို့ခေါ်သွင်းတော်မူသည်နှင့်အညီကိုတကိုဝိညာဉ်တဝိညာဉ်သည်ရှိ၏။သခင်တပါးယုံကြည်ခြင်းတပါးဗာတိစံတပါးခတ်သိန်းသောငါတို့၏အဘဖြစ်သောဖျားသခင်တဆူသည်ရှိတော်မူ၏ဆက်ပြီးတော့ကြမ်းလာတဲ့ကသင်သည်ဖျားသခင်၏အိမ်တော်၌ဘယ်သို့ကြင်ကြံပြုမူရမည်ကိုသိရှိစေခြင်းကဤသို့ငါရေး၍ပေးလိုက်၏ထိုအိမ်တော်ကအသက်ရှင်တော်မူသောဖျားသခင်၏အသင်း၏အိမ်တော်ဖြစ်၏ထိုအသင်းတော်ကသမာတရားဤအမိတကယ်ဖြစ်၏သမာတရားဤတရားလည်းဖြစ်၏တဲ့ဘုရားသခင်ရဲ့သမာတရားဟာအသင်းတော်ရဲ့ထောက်တိုင်ဖြစ်ပြီးတော့အသင်းတော်မံကံမှုရှိမရှိသမာတရားစံချိန်နဲ့ချိန်ထိုးပြီးရှာကြဖို့ကျွန်တော်တို့ကိုဖိတ်ခေါ်တယ်ခရိယံဂိုင်းကနာအဖွဲ့အစီများစွာရှိပေမဲ့နှုတ်ကပါတော်အားဖြင့်ကျွန်တော်တို့ရှုပ်ထွေးမှုမရှိပါဘူးတိကြတာကတော့များစွာသောဂိုင်းကနအားဖြင့်ယုံမာတန်တရားတွေရှိနိုင်တယ်ဆိုတာကတော့သိကြတယ်ခရစ်တော်ရဲ့နောက်ကိုလိုက်တဲ့သူတွေဟာ
မေတ္တာတရားအဖြစ်ပြန်လည်ပြီးစည်းလုံးညီညွတ်ကြဖို့ဖြစ်တယ်ခရစ်တော်ဟာအသင်းတော်ကိုမကွဲပြားစေဘူးတဲ့တမန်ကျမ်းစာထဲမှာထို့ကြောင့်သင်တို့သည်ကိုယ်ကိုယ်တည်းနှင့်ကြည့်ရှုကြလော့ဖျားသခင်သည်မိမိအသွေးနှင့်ဝယ်တော်မူသောအသင်းတော်ကိုလှုပ်ကြွေးစေခြင်းဟာတန်ရှင်းသောဝိညာဉ်တော်သည်သင်တို့ကိုအအုပ်အချုပ်ခံထားတော်မူသောသိုးစုတစုလုံးကိုလည်းတတိနှင့်ကြည့်ရှုကြလော့အကြောင်းမူကားငါမရှိသည့်နောက်ကြမ်းတမ်းသောတောခွေးတို့သည်သိုးများကိုမသနာပဲသင်တို့အထဲသို့ဝင်မီကို၎င်းတပည့်တော်များကိုသွေးဆောင်ခြင်းကမားသောစကားကိုပြောတတ်သောသူတို့သည်သင်တို့အထဲ၌လည်းပေါ်လာမီကို၎င်းငါသိ၏ထို့ကြောင့်ဆောင်းလျှောက်၍နေကြလော တပည့်တော်တွေကိုသွေးဆောင်ဖို့မားယွင်းတဲ့စကားတွေကိုပြောတတ်တဲ့လူတွေဟာအသင်းတော်ထဲမှာပေါ်လာမယ်အသင်းတော်ထဲမှာလည်းရှိနေမယ်အသင်းတော်သမိုင်းကိုပြန်ကြည့်တဲ့အခါမားယွင်းတဲ့ဆရာတွေရဲ့တုံတင်ချက်နောက်ကိုလိုက်ပြီးတော့အသင်းတော်ကနေထွက်ခွာသွားကြတာတွေရှိတယ်ဖျားရှင်ရဲ့တမန်တော်အနေနဲ့အသင်းတော်ကိုဖွဲ့စည်းထားတာပါမိတ်ဆွေတမာတရားဟာအသင်းတော်ရဲ့ downtime ဖြစ်ပြီးတော့အသင်းတော်မန်ကန်မှုရှိမရှိတမာတရားစံချိန်နဲ့ချိန်ထိုးပြီးရှာကြဖို့ကျွန်တော်တို့ကိုဖိတ်ခေါ်တယ်လူသားရဲ့အမြင်မှာအခြေခံပြီးတော့ကျွန်တော်တို့လစ်လာနေမယ်ဆိုရင်မန်ကန်တဲ့ဖျားသခင်ရဲ့အသင်းတော်ကိုတွေ့နိုင်မှာမဟုတ်ဘူးတခင်ယေရှုမှာအခြေခံပြီးတော့ကျွန်တော်တို့လစ်လာမယ်ဆိုရင်မန်ကန်တဲ့ဖျားသခင်ရဲ့အသင်းတော်ကိုကျွန်တော်တို့တွေ့နိုင်တယ်။ငွေအတုနဲ့အစ်စ်ကိုအလွဲတကူဘာကြောက်ခွဲခြားနိုင်တယ်လဲဆိုတာကတော့ထူးခြားချက်တွေကြောက်ခွဲခြားနိုင်တယ်။ငွေဆက်ကူပြုတ်လို့တဲ့ဆက်ကူအမြင်တွေအယောင်ပေါင်းစုံပုံနှိပ်ထားတဲ့မင်းရောင်တွေပြီးတော့နံပါတ်ဆင်တွေဟာဆိုရင်အက်ခရာဆင်လိုက်ဖြစ်ပြီးမန်ကန်စွာပြုတ်လုံနေကြတယ်။သူတို့ဟာငွေဆက်ကူကိုကြည်တာနဲ့တပြိုင်နက်ခွဲခြားသိနိုင်တဲ့အပြင်နိုင်ရှင်လို့ပါရတယ်ထူးခြားချက်တစ်ခုခုကိုသူတို့မေ့သွားမယ်ဆိုရင်တော့မခွဲခြားတတ်တော့ဘူးတမာတရားဆိုတာလည်းဒီအချက်တွေနဲ့တူတူပါပဲကျမ်းစာထဲမှာဖော်ပြထားတဲ့သခင်ယေရှုရဲ့ထူးခြားချက်တွေကိုသိထားရင်ဘယ်အသင်းတော်ဟာမန်ကန်တဲ့အသင်းတော်ဖြစ်တယ်ဆိုတာကိုခွဲခြားသိနိုင်ပါတယ်နှုတ်ကပါတော်မှာအချက်အလက်တွေပြည့်စုံစွာဖော်ပြထားတယ်တမာကျမ်းစာကမတရားသောမေထုံ၌မိဝဲသောယောက်ျားမိန်းမတို့လောကီမိတ္တဟာယသည်ဖျားသခင်နှင့်ဆန့်ကျင်ဖက်ဖြစ်ကြသည်ကိုမသိကြသလောဤလောကနှင့်မိတ္တဟာယဖွဲ့လို့သောသူသည်ဖျားသခင်ဤရန်သူဖြစ်၏ထူးခြားချက်ကလောကီမိတ္တဟာယဖျားသခင်ရဲ့ရန်သူဖြစ်တယ်ဗျာဒိတ်ကျမ်းထဲမှာထိုမိန်းမသည်ကိုယ်ဝန်ဆောင်ရဖွာအံ့သောဝေဒနာပြင်းသောကြောင့်အော်ဟစ်လေ၏နဂါးသည်ထိုသားကိုကိုက်စားမိအကြံနှင့်မိမရှိ၌ရနေ၏သားကိုဖွာမြင်သောမိမသည်သွားသောအခါနဂါးသည်ထိုသားကိုကိုက်စားမိအကြံနှင့်မိမရှိ၌ရနေ၏တခင်ခရစ်တော်ရဲ့အမှုတော်ကိုနောက်ဆက်ဖြည့်ဆည်းဖို့စာတန်ကကြိုးစားနေတယ်ကြိုးစားခဲ့တယ်ဆက်ပြီးတော့စ조사ဦးမှာပဲအပြစ်ကဘာကြီးကိုကယ်တင်မဲ့စီမံကိန်းကြီးပြည့်စုံဖို့စာတန်ကလည်း조사ခဲ့တယ်ခရစ်တော်ကိုလက်ဝါးကားတိုင်းမှာရိုက်ထားခြင်းအဖြစ်စာတန်ဟာတိုက်ပွဲမှာအနိုင်ရပြီလို့ယူဆခဲ့တယ်ခရစ်တော်ရှင်ပြန်ထမြောက်ခြင်းအဖြစ်စာတန်ဆုံးရှုံးခဲ့တယ်ခရစ်တော်ကိုအနိုင်မရခဲ့တဲ့စာတန်ဟာသခင်ခရစ်တော်ရဲ့နောက်လိုက်ခန္ဓာကိုအသင်းတော်ကိုတိုက်ခိုက်ခဲ့တယ်ခရိယာများစွာဟာယုံကြည်ခြင်းအတွက်အသက်ပေးစားခဲ့ရပြီးတော့သမိုင်းတလျှောက်လုံးမှာသွေးနဲ့မောကွန်းရေးထိုးခဲ့ကြရတယ်။တမန်တော်များအချိန်မှာတမန်တော်ဟာအသင်းတော်ရဲ့ downtime အဖြစ်မရတည်ခဲ့တယ်။တမန်တော်များမရှိတဲ့နောက်အချို့ခရိယန်တွေဟာစစ်စားမှုတွေပြုလုပ်ပြီးတော့လောကီမိတ္တဟာယအဖြစ်မတရားသောမေထုံ၌မိဝဲတဲ့ကဲ့သို့မာသောသွန်သင်ချက်တွေကိုအသင်းတော်တဲ့ကိုယူဆောင်လာတယ်။ဝါယင်တမန်တော်များသိဆုံးသွားပြီးတဲ့နောက်ယိုသားဖြူစင်တဲ့သွန်သင်ချက်တွေဟာလည်းပျောက်ဆုံးသွားတယ်။
လေးရာစုလောက်မှာရောက်လာတဲ့အခါဧကရိဘုရင်ကွန်စတန်တင်ဟာယောမဘာသာနဲ့ခရစ်ယာန်ဘာသာတို့ပေါင်းစပ်ပြီးတော့လောကီမိတ္တဟာယအားဖြင့်မတရားသောမိထုံ၌မိဝဲတကဲ့သို့မာသောသွန်သင်ချက်တွေကိုအသင်းတော်ထဲကိုယူဆောင်လာတယ်ခရစ်ယာန်ဘာသာရေပန်းစားလာတယ်မိစ္ဆာဒိဋ္ဌိအယူဝါဒရှိသူတွေခရစ်ယာန်ဖြစ်လာတယ်မာသောသွန်သင်ချက်တွေသူတို့နဲ့အတူပါလာတယ်မားတဲ့အယူအဆတွေကြောင့်ရည်ရွယ်ချက်တွေပျောက်ဆုံးကြတော့မယ့်အခြေအနေကိုဖြစ်ပေါ်လာတယ်ခရစ်ယာန်နဲ့ဘုရားတရားမရှိတဲ့သူဘာမှမထူးခြားတော့ဘူးသူတို့ရဲ့အတွေ့အခေါ်တွေအကျင့်ဓလေ့တွေဟာယခင်အတိုင်းပဲဘာသာတရားမရှိသူတွေရဲ့မကောင်းတဲ့ဩဇာညောင်းမှုကြောင့်ယခင်ကရှိထားခဲ့တဲ့ခရစ်ယာန်တွေပါစိတ်ပြက်ပြားပြီးတော့အင်အားတွေချိနစ်ခဲ့တယ်အဲ့ဒီအချိန်တော့တွဲမှာပဲတမာတရားဟာအသင်းတော်ရဲ့ထောက်တိုင်အဖြစ်တမာတရားကိုမျက်နိုးတဲ့တစ္ဆာရှိတဲ့ခရစ်ယာန်များအတွက်တခုတီးသောနီလန်းကတော့တော်တဲ့ကိုဖျက်ပြေးခြင်းပဲဖြစ်တယ်သူတို့ရဲ့အဖြစ်ကခရစ်တော်ရဲ့သက်သေခံတော်မူချက်ကိုဆွဲလန်းလို့ဖြစ်တယ်တဲ့။တမာတရားဟာအသင်းတော်ရဲ့ထောက်တိုင်ဖြစ်ပြီးတော့ဖျားသခင်ရဲ့တမာတရားကနေအသင်းတော်ကိုဖွဲ့စည်းထားတာဖြစ်တဲ့အတွက်တမာတရားဟာအသင်းတော်ရဲ့ထောက်တိုင်ဖြစ်တန်ပေါင်းများစွာအသက်ပေးခဲ့ကြတယ်။အစိုးမှတမာတရားအောင်ပွဲခံပြီးတော့တမာကျမ်းစာကိုလူများစွာဖတ်ရှုနိုင်တဲ့စာအုပ်ဖြစ်နေထုတ်ဝေလာကြပြီးခေဆက်ဆက်ဘုရားသခင်ပေါ်မှာတစ္ဆာရှိတဲ့လူတစုဟာတမာကျမ်းစာနဲ့တမာတရားကိုကင်ဆွဲလက်ရှိတယ်။စာရန်ဟာယေရှုရဲ့တက်တည်ခံတော်မူချက်ကိုဆွဲလန်းတဲ့သူတွေပေါ်မှာဒေါသထွက်မဲ့အကြောင်းတမာကျမ်းစာတွေကဘယ်လိုဖော်ပြထားသလဲဆိုရင်နဂါးသည်မိမ့်မှကိုအညှိုးထား၏ဘုရားသခင်ဤပညာတော်တို့ကိုကျင့်၍ယေရှု၏တက်တဲ့ခံတော်မူချက်ကိုဆွဲလန်းသောသူတည်းဟုသောထိုမိမ့်မ၏ကြံကျွင်းသောအမျိုးအနွယ်ကိုစစ်တိုက်ခြင်းကသွား၏ကြံကျွင်းသောအရာဆိုတာဟာကြီးမားတဲ့အရာကနေကြံခဲ့တာဖြစ်တယ်။ဖျားသခင်ရဲ့ကြံကျွင်းတဲ့အသင်းတော်ဆိုတာခရစ်တော်ဖျားရှင်တဖန်ပြန်လဲမကြွလာခင်အချိန်မှာတစ္ဆာရှိစွာယတည်မဲ့အသင်းတော်ကိုဆိုလိုခြင်းဖြစ်တယ်ကြံကျွင်းသူတွေဟာနောက်ဆုံးသောနေ့မှာတမာတရားကိုလက်နဲ့အဖြစ်ကင်ဆောင်ထားကြမယ်ကြံကျွင်းတဲ့အသင်းတော်ရဲ့ထူးခြားတဲ့လက္ခဏာနှစ်ခုကတော့သခင်ခရစ်တော်ရဲ့သက်သေခံတော်မူချက်ကိုဆွဲလန်းတဲ့သူများဖြစ်ပြီးတော့နံပါတ်1ကဖျားရှင်ရဲ့ပညာတရားအားလုံးကိုစောင့်ရှောက်သူများဖြစ်တယ်တချို့ကဖျားရှင်ရဲ့တွင်တင်ချက်အားလုံးကိုမယုံကြည်ဖို့တွင်တင်ကြတယ်တချို့ဖွဲ့စည်းတဲ့ဟာဆိုရင်ယုတ်ထုရှိမှဥညွတ်ကြတယ်တချို့ကတော့ဖះရဲ့နာမတော်ကိုဖယ်ရှားကြတယ်ကြံကျွင်းတဲ့အသင်းတော်ဟာသခင်ဖះရဲ့လမ်းညွန်ချက်အပေါ်မှာအခြေခံပြီးတော့တည်ဆောက်ထားမယ်ဖះသခင်ရဲ့ကြီးမြတဲ့စေခိုင်းမှုကိုဆွဲလန်းတဲ့သူတွေဖြစ်တယ်သခင်ဖះရဲ့ကြီးမြတဲ့ပညာတော်ကိုစောင့်ရှောက်တဲ့သူတွေလည်းဖြစ်တယ်သခင်ခရစ်တော်ကသင်တို့သည်သွား၍လူမျိုးတကားတို့ကိုငါ့တပြည့်ဖြစ်စေလေခမဲတော်သားတော်တန့်ရှင်းသောဝိညာဉ်တော်၏နာမ၌ဗာတိဇံကိုပေးကြလော့ငါသည်သင်တို့အားပေးသမျှသောပညာတော်တို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့ငါသည်လည်းကကဘာကုန်သည့်တိုင်အောင်သင်တို့နှင့်အတူအစင်မပြရှိသည်ဟုတပြည့်တော်တို့အားမိတ်တော်မူ၏ကြံကျွင်းတဲ့သင်တော်ဟာကဘာကြီးအားထာဝရဧဝံဂေလိသတင်းစကားကိုဟောပြောဝေငှတဲ့သူတွေဖြစ်တယ်။ကြီးမြတဲ့စေခိုင်းမှုဟာသခင်ယေရှုရဲ့နောက်လိုက်များအားလုံးအတွက်ဖြစ်တယ်။ဖျားသခင်ရဲ့စေခိုင်းမှုမှာဗာတိဇံကိုပေးပြီးတော့ဖျားမိသားစုဝင်ဖြစ်ဖို့မိတ်ပေးထားတယ်။ဆုံးမဩဝါဒပေးခြင်းအားဖြင့်သခင်ယေရှုနဲ့စိတ်တဘောတသဒ္ဒံဤတူလောင်တွင်တင်မှုဖြစ်တယ်။ငါတပြည့်ဖြစ်စီလဲဖျားသခင်ရဲ့နိုင်ငံတော်တည်ထောင်ရေးမှာခရစ်ယာန်အားလုံးကလှုပ်ဖို့ဆောင်ဖက်အဖြစ်လှုပ်ဆောင်ဖို့အတွက်လမ်းညွန်ထားတယ်။တစ်ချိန်ကကျွန်တော်တို့ရဲ့အမားကပါလို့ဆိုတော့ဒီစေခိုင်းမှုကလှုပ်ခြင်းလဲလှုပ်မလှုပ်ခြင်းလဲနေလို့ရတယ်ဆိုတော့ကျွန်တော်တို့ရွေးချယ်ဖို့အကြံပြုချက်ဆိုပြီးတော့ကျွန်တော်တို့ယူဆခဲ့တယ်။ဒီကြီးမြတဲ့စေခိုင်းမှုကကျွန်တော်တို့ရွေးချယ်ရန်အကြံပြုချက်မဟုတ်ဘူးမိတ်ဆွေ
သခင်ယေရှုထံကစေခိုင်းမှုဖြစ်တယ်အမိတ်ဖြစ်တယ်ဒီမဟာတာဝန်ကြီးကိုတတိထားမိဖို့လိုတယ်ကျွန်တော်တို့အမိတ်စေခိုင်းမှုကိုလက်လျူရှုကျွင်းဟာမနာခံခြင်းဖြစ်တယ်ထာဝရဧဝံဂေလိတည်င်းစကားဆိုတာကဘာလဲဆိုရင်တမန်ကျမ်းစာထဲမှာမြေကြီးပေါ်မှာနေသောသူတည်းဟူသောအသီးသီးဘာသာစကားကိုပြောသောလူအမျိုးအနွယ်ခသိန်းတို့အားဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်ဘာကဖျားသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလောတရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းကင်မြေကြီးသမုတ်တရားစမ်းရွေတွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလောတဲ့ထာဝရဧဝံဂေလိတရားကကမ္ဘာလုံးလူမျိုးစုတိုင်းအတွက်ဘာသာစကားအမျိုးမျိုးပြောတဲ့လူအားလုံးအတွက်ဖြစ်တယ်။ဧဝံဂေလိသတင်းစကားဟောပြောခြင်းအားဖြင့်နိုင်ငံတော်ကိုကျွန်တော်တို့ထောက်ကူပြီးပြည့်စုံစေဖို့ဖြစ်တယ်။အတူတကွထောက်ကူခြင်းဖြင့်ကျွန်တော်တို့ရဲ့ဇာတိပုံကန်တတဲ့သဘာဝကိုအဆုံးသတ်ဖို့ဖြစ်တယ်မိတ်ဆွေ။ခရိယန်ဆိုတာကကယ်တင်ခြင်းရယူယုံတာမကအခြားသူများကယ်တင်ခြင်းရရန်စေလွတ်ခြင်းခံရသူတွေဖြစ်တယ်။ဖျားသခင်ရဲ့လမ်းညွန်ချက်နဲ့မေတ္တာတော်ကိုကဘာကြီးကိုကြင်ညာရန်ခရိယံကိုဆေလွတ်တယ်ကျွန်တော်တို့ရဲ့အရှင်ကျွန်တော်တို့ရဲ့သခင်ကကျွန်တော်တို့ကိုသူ့ထံကိုလာရန်ခေါ်တာတယ်မကဘဲနဲ့သူ့အတွက်ပါသွားဖို့ကျွန်တော်တို့ကိုခေါ်တာဖြစ်တယ်ခရိယံဆိုတာဝိညာဉ်စုကျေစုခံစားတဲ့သူတွေဖြစ်ပြီးတော့ဝိညာဉ်စုကျေစုကိုအသုံးပြုသူတွေလည်းဖြစ်တယ်ကဘာသမားရဲ့နောက်ဆုံးကာလနောက်ဆုံးအချိန်မှာကြံကျွင်းတဲ့အသင်းတော်အတွက်နောက်ဆုံးအခွင့်အရေးကထာဝရဧဝံဂေလိသတင်းစကားဟောပြောကြဖို့အခွင့်အရေးဖြစ်တယ်မိတ်ဆွေတကဘာလုံးအတွက်လူမျိုးစုတိုင်းအတွက်ဘာသာစကားအမျိုးမျိုးပြောတဲ့လူအလုံးအတွက်ယေရှုခရစ်တော်ရဲ့ချစ်ချင်းမေတ္တာနဲ့ယေရှုခရစ်တော်ရဲ့ခံစားချက်ကိုဦးစားပေးဟောပြောကြဖို့ဖြစ်တယ်ထာဝရအသက်ကိုဘယ်လိုရနိုင်ကြောင်းပြောပြခြင်းဟာအခြားသူများအတွက်အကြီးမြတ်ဆုံးသောလှူဆောင်ပေးခြင်းဖြစ်တယ်မိတ်ဆွေကျွန်တော်တို့မှာရှိတဲ့ကမ္ဘာအကြီးမြတ်ဆုံးသောသတင်းစကားကိုဇေဒနာထားပြီးတယောက်မှချန်ဝင်ငါပေးကမ်းကြပါတမာကျန်းစာကထိုသခင်ဤနာမတော်မှတပါငါတို့ကိုကယ်တင်နိုင်သောနာမတစ်စုံတစ်ခုမြကောင်းကင်အောက်လူတို့တွင်မပေါ်မရှိလူသားတိုင်းယေရှုသခင်ကိုလိုအပ်တယ်ထာဝရဘုရားသခင်နဲ့ထာဝရဆက်သွယ်နေရန်တိဆောက်ပေးမှုဟာလူများကိုအကောင်းဆုံးကူညီမှုဖြစ်တယ်မိတ်ဆွေတမန်ကျမ်းစာထဲမှာဘာဘူးလိုမျိုးကြီးပြောလဲပြီးမိမိမတရားသောမေထုံဤအစိတ်အတောက်ဟူသောသဖြင့်ရေကိုလူအပေါင်းတို့အားတိုက်လေပြီကိုယ်ခံစားချက်အကြောင်းကိုယ်အဖွဲ့စည်းများရဲ့ခံစားချက်အကြောင်းကိုဦးစားပေးပြောခြင်းအဖြစ်ထာဝရဧဝံဂေလိတရားကိုနောက်ရှက်နေကြတယ်ရှုပ်ထွေးပွေလီနေတဲ့ဘာသာရေးလောကကြီးတကကျွန်တော်တို့ကိုခွဲထွက်ဖို့ခေါ်လာတယ်ကျွန်တော်တို့ရဲ့ခံစားချက်ကျွန်တော်တို့ရဲ့အဖွဲ့စည်းများရဲ့ခံစားချက်ကိုဦးစားပေးဟောပြောခြင်းကနေခရိယာများအားလုံးကိုခွဲထွက်လာဖို့ကျွန်တော်တို့ကိုခေါ်တယ်ကပအကြီးမြဆုံးသောသတင်းစကားကိုဇေဒနာထားပြီးဦးစားပေးဟောပြောကြပါမိတ်ဆွေဖျားသခင်ရဲ့နောက်ဆုံးပန်ကြားချက်ကအကျဉ်သူသည်သားရဲနှင့်သူ၏ရုပ်ထုကိုကိုးကွယ်၍တစိမ့်လက်မကိုနှစ်ဖူး၌ခံသည်ဖြစ်စေလက်၌ခံသည်ဖြစ်စေထိုသူသည်ဖျားသခင်၏ဒေါသဖလား၌လောင်းသောအမျက်တော်စပြည့်ရည်စစ်ကိုတောက်ရလိမ့်မည်ဧဝံဂေလိတရားကိုဟောပြောခြင်းအဖြစ်ငြိမ်သက်ခြင်းနဲ့လွတ်လပ်မှုကိုကျွန်တော်တို့ခံစားရမယ်ကျွန်တော်တို့ရဲ့ခံစားချက်ကိုကျွန်တော်တို့ဟောပြောခြင်းအဖြစ်ငြိမ်သက်ခြင်းနဲ့လွတ်လပ်မှုကိုကျွန်တော်တို့လက်လို့ဆုံးရှုံးကြရမယ်ခရစ်တော်ရဲ့သက်သေခံတော်မူချက်ကိုဆွဲလန်းတဲ့သူများဖြစ်ကြပါစေတမန်ကျမ်းစာတွေကအခြားသောကောင်းကင်အသံကသူ၏အထက်ကထွက်ကြလော့သူ၏အပြစ်တို့ကိုဆက်ဆံခြင်းနဲ့၎င်းသူ၏ဘေးဒဏ်များကိုခံခြင်းနဲ့၎င်းကင်းလို့အံ့သောငါဆိုလိုဖော်ပြထားတယ်သားရင်းနဲ့၎င်းရဲ့ရုပ်ထုကိုမကိုးကွယ်ရန်တတိပေးပြောနေတယ်ခရစ်တော်မကြွလာမီသစ္စာရှိတဲ့ဖခင်ရဲ့နောက်လိုက်များကိုရှုပ်ထွေးပွေလီနေတဲ့ဘာသာရေးလောကကြီးထဲကနေပြီးတော့ကျွန်တော်တို့ကိုခေါ်ထုတ်နေတယ်တမန်ကျမ်းစာထဲမှာဖခင်ဤပညာတို့ကို၎င်း
ယေရှု၏ယုံကြည်ခြင်းကို၎င်းစောင့်ရှောက်သောတန်ရှင်းသူတို့သည်ဤအရာ၌သီးခံစရာအကြောင်းရှိ၏။ကြံကျွင်းတဲ့အသင်းတော်ရဲ့ထူးခြားရဲ့နောက်တစ်ခုကတော့ဖျားသခင်ရဲ့ကြီးမြတဲ့ပညာတော်ကိုစောင့်ရှောက်တဲ့သူတွေဖြစ်တယ်တဲ့။ကြံကျွင်းတဲ့အသင်းတော်ရဲ့ထူးခြားချက်တွေကိုကျွန်တော်တို့ပြန်လည်သုံးသပ်ကြည့်ကြမယ်ဆိုရင်ခရစ်တော်ရဲ့သက်သေခံတော်မူချက်ကိုဆွဲလန်းတဲ့အပြင်ဖျားသခင်ရဲ့ပညာတော်အားလုံးကိုစောင့်ရှောက်တဲ့သူတွေဖြစ်တယ်။ယေရှုကသင်ဤဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသမျှနဲ့ချစ်လော့ဟူသောပညာသည်ပထမပညာဖြစ်၏။ကြီးမြသောပညာလည်းဖြစ်၏။ထို့မှတစ်ပါးကိုနှင့်ဆဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟူသောဒုတိယပညာသည်ပထမပညာနှင့်သဘောတူ၏။ဤပညာနှစ်ပါးတို့ကပညာတိကျမ်းနှင့်အနာဂတိကျမ်းရှိသမျှတို့ဤအချုပ်ချဖြစ်တည်းထာဝရဘုရားကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသမျှနဲ့ချစ်ပါတဲ့ကျွန်တော်တို့ကဝုတ်ပြုကိုးွယ်ခြင်းချီးမွမ်းခြင်းအားဖြင့်ဘုရားသခင်ကိုချစ်ကြောင်းကျွန်တော်တို့ဖော်ပြရမယ်တဲ့ဝုတ်ပြုကိုးွယ်ခြင်းဆိုတာကဘုရားသခင်ကျွန်တော်တို့ကိုဆက်ဆံလို့သူတစ်ပါးကိုဆက်ဆံလို့တဲ့စိတ်ဆန္ဒရှိချင်းဖြစ်တယ်မိတ်ဆွေကိုနဲ့ဆက်ဆံသောသူကိုကိုနဲ့အမျှချစ်လို့ဆိုတာကတော့သူ့အကျိုးကိုဦးစားပေးစဉ်းစားခြင်းအကျိုးပြုအစီခံခြင်းအားဖြင့်လူတွေကိုချစ်ကြောင်းကျွန်တော်တို့ဖော်ပြနိုင်တယ်အသက်တာရဲ့အရေးကြီးဆုံးတဲ့တရားကတော့ဘုရားသခင်နဲ့လူတွေကိုချစ်တာဖို့ဖြစ်တယ်မိတ်ဆွေတမန်ကျမ်းစာကကျွန်တော်တို့ကိုဘယ်လိုတိုက်တွန်းထားတယ်ဆိုတော့ချစ်ချင်းမေတ္တာကိုမီအောင်လိုက်ကြလောတဲ့ချစ်ချင်းမေတ္တာဟာကျွန်တော်တို့ခရိယံဘဝရဲ့အခြေခံရည်ရွယ်ချက်နဲ့ဦးစားပေးရည်မှန်းချက်ဖြစ်တယ်ခရိယံဘဝရဲ့ပေါင်းတင်ဆက်ဆံရေးဟာအသက်တာမှာကြံတဲ့အရာအားလုံးနဲ့ကျွန်တော်တို့ဦးစားပေးရမယ်ချစ်ချင်းမေတ္တာမရှိတဲ့အသက်တာဟာအချီးနှီးသက်သက်သာဖြစ်တယ်ရှင်ပေါလုကသူတပါးကိုငါကြွေးမွေး၍ဩစာရှိသမျှကိုစွန့်ကြဲသည်သာမကကိုခန္ဓာကိုမိရှို့စေခြင်းကအတ်တော်လဲမေတ္တာမရှိလင်ငါ၌အကျိုးမရှိခရိယံရဲ့ဘဝအသက်တာဆိုတာပေါင်းတင်ဆက်ဆံမှုဖြစ်ကြောင်းဘုရားသခင်ကပညာထားတယ်မိတ်ဆွေပညာတော်၁၀ပါးမှာ၄ပါးဟာဘုရားသခင်နဲ့ဆက်ဆံမှုကိုပြောနေခြင်းဖြစ်ပြီးတော့ကြံတဲ့၆ပါးကကျွန်တော်တို့အချင်းချင်းပေါင်းတင်ဆက်ဆံမှုကိုပြောနေခြင်းဖြစ်တယ်စေဘာသလုံးကပေါင်းတင်ဆက်ဆံမှုအကြောင်းကိုသာပြောနေတယ်။ဖျားသခင်ကိုချစ်ပြီးလူတွေကိုချစ်ပါတဲ့။အသက်တာမှာချစ်ချင်းမေတ္တာကိုကျွန်တော်တို့ဖယ်ထားလိုက်ရင်သုံညလိုပဲတန်ဖိုးမရှိတော့ဘူး။မေတ္တာရဲ့အနှစ်သာရကတော့သူတစ်ပါးအတွက်မိသည့်အရာများစဉ်းစားပေးတယ်၊လှုပ်ဆောင်ထောက်ပံ့ပေးတယ်ဆိုတာမဟုတ်ဘဲနဲ့သူတစ်ပါးအတွက်ကျွန်တော်တို့ဘယ်လောက်ပေးဆက်တယ်လဲဆိုတာသာဖြစ်တယ်။ချစ်ချင်းမေတ္တာထားရန်ဦးစားပေးရမယ်။အခြားသောလှုပ်ဆောင်ချက်များထက်ချစ်ချင်းမေတ္တာအဖြစ်ကျွန်တော်တို့ရဲ့အသင်းတော်ကျွန်တော်တို့ရဲ့မိသားစုကိုထင်ပေါ်စေတယ်တဲ့လောကမှာအကြီးမားဆုံးသောသက်တေကကျွန်တော်တို့ရဲ့ဩဝါဒယုံကြည်ချက်တွေမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့အချင်းချင်းချစ်ချင်းသာလျှင်ဖြစ်ကြောင်းသခင်ယေရှုကပြောထားတယ်မိတ်ဆွေတမန်ကျမ်းစာထဲမှာသင်တို့သည်အချင်းချင်းချစ်ကြလျင်လူအပေါင်းတို့သည်ထိုမေတ္တာကိုထောက်၍သင်တို့သည်ငါ၏တပည့်ဖြစ်သည်ကိုတိရကြလိမ့်မည်ဟုမိတော်မူ၏ကဗတ်သမိုင်းအဆုံးအတွက်ဘုရားသခင်ရဲ့အချိန်စရာဟာကျွန်တော်ရဲ့ပေါင်းတင်ဆက်ဆံမှုတာဝန်နဲ့ဆက်သွယ်နေတယ်ဘုရားသခင်ရဲ့အလိုတော်ကတော့အမိတ်စေခိုင်းမှုအပေါ်မှာအာယုံစူးစမ်းရန်ဖြစ်တယ်သခင်ယေရှုကိုကျွန်တော်တို့အမြန်ပြန်လာရန်ဆန္ဒရှိပါကကျွန်တော်ရဲ့သခင်ယေရှုကြွလာခြင်းကိုထိုင်ပြီးမျော်မှန်းတန်းတားနေမယ့်အစားသခင်ယေရှုရဲ့အမိတ်စေခိုင်းမှုအပေါ်အာယုံစိုက်ပြီးလှုပ်ဆောင်ပါဖျားသခင်ရဲ့အမိတ်စေခိုင်းမှုမှာဖျားသခင်ကိုချစ်ခြင်းဖျားသခင်ရဲ့မိသားစုဝင်ဖြစ်ခြင်းသခင်ယေရှုနဲ့စိတ်တဏ္ဍီတူလာခြင်းဖျားအတွက်အစေခံခြင်းနဲ့ဖျားသခင်ရဲ့နိုင်ငံတော်တည်ထောင်ခြင်းမှာလှုပ်ဖော်ဆောင်ဘက်အဖြစ်ပါဝင်ခြင်းတို့ဖြစ်တယ်မိတ်ဆွေရှုပ်ထွေးပွေလီနေတဲ့ဘာသာရေးလောကကြီးထဲမှာတုနဲ့အစ်စ်ကိုခွဲခြားနိုင်ရန်နှုတ်ကပါတော်ထဲမှာဖော်ပြထားပါတယ်။တမာကျမ်းစာထဲမှာဖော်ပြထားတဲ့ထူးခြားချက်လက္ခဏာများမပါဘူးဆိုရင်မာသောအသင်းတော်ဖြစ်တယ်။
စစ်မှန်တဲ့အသင်းတော်ဆိုတာတမာချမ်းစာကိုယုံတယ်ဖရာသခင်ကိုချစ်ပြီးတော့လူတွေကိုချစ်တယ်တတ္တမနဲ့ဥပုပ်ကိုစောင့်တယ်သခင်ခရစ်တော်ကိုအဓိကထားတယ်ကဘာအနတ်ထာဝရဧဝံဂေလိတရားကိုဟောပြောတဲ့သူတွေဖြစ်တယ်ခရစ်ယာန်ဆိုတာဒီကမ္ဘာလောကကြီးထဲမှာခရစ်တော်ရဲ့ကိုယ်စလဲဖြစ်ပြီးတော့ခရစ်တော်ကိုမျော်လင့်နေတဲ့သူတွေဖြစ်တယ်မေတ္တာတရားမှာအခြားရွေးစရာမရှိဘူးမိတ်ဆွေချစ်ချင်းမေတ္တာသည်ကြောက်ချင်းတန်ဝေကနေမပေါင်းနိုင်ရစုံလင်သောမေတ္တာသည်ကြောက်ချင်းတန်ဝေကကိုပယ်ရှားတတ်၏ကျွန်တော်တို့ဝန်းကျင်မှာရှိတဲ့လူတွေကိုတည်ငောင်းဝေငှရန်ကြောက်နေတယ်ဆိုရင်ဖရာသခင်ရဲ့မေတ္တာတော်နဲ့ကျွန်တော်ရဲ့နှလုံးသားကပြည့်ဝလာရန်စပြီးတော့ဆုတောင်းပါတော့ဖရာသခင်ရဲ့မေတ္တာတော်ကိုဝေငှဖို့ကြောက်နေတယ်ဆိုတာကဖျားသခင်ရဲ့မေတ္တာမရှိသေးလို့ပဲဖြစ်တယ်မိတ်ဆွေဖျားသခင်မှာအထူးသတင်းရှိတယ်အထူးသတင်းကတော့ထာဝရဧဝံဂေလိတရားဖြစ်တယ်ကဘာနဲ့ထာဝရဧဝံဂေလိတရားကိုဖြန့်ဖို့ဖျားသခင်မှာအထူးရွေးချယ်ထားတဲ့ကြံကျွင်းတဲ့လူတွေရှိတယ်ကြံကျွင်းတဲ့လူတွေဟာနောက်ဆုံးကာလမှာတမာတရားကိုကန်ဆောင်ထားမယ်ကြံကျွင်းတဲ့အသင်းတော်ဆိုတာခရစ်တော်ဖျားရှင်တဖန်ပြန်လဲမကြွလာခင်အချိန်မှာသစ္စာရှိစွာယက်တီမဲ့အသင်းတော်ကိုဆိုလိုတယ်ကဘာနှံ့ထာဝရဧဝံဂေလိတရားစကားကိုဖြန့်ဖို့အထူးရွေးချယ်ထားတဲ့လူတွေကိုဆိုလိုခြင်းဖြစ်တယ်ထာဝရဧဝံဂေလိစကားကိုလောကီမိတ္တဟာယအားဖြင့်ဖြည့်ဆည်းဖို့စာတန်ကကြိုးစားနေတယ်ငြိမ်သက်ခြင်းနဲ့လွတ်လပ်မှုကိုရဖို့ရန်ခရစ်တော်နဲ့အတူရှောက်လန်းဖို့လိုသလိုတမာတရားနဲ့အတူရှောက်လန်းဖို့ရန်လောကီမိတ္တဟာယမှာခွဲထွက်ဖို့လည်းလိုတယ်မိတ်ဆွေ။ဒါကြောင့်မို့တမာကျမ်းစာထဲမှာဤအရာများကိုသင်တို့သိ၍သိသည့်အတိုင်းကျင့်လျင်မင်္ဂလာရှိကြ၏။ကြံကျွင်းတဲ့အသင်းတော်အားဖျားသခင်ရဲ့ဘုန်းတော်ကိုချီးမွမ်းတဲ့သူတွေအဖြစ်၎င်းဖရာသခင်ရဲ့မိသားစုဝင်အဖြစ်ပြုပြင်ဖန်ဆင်းခဲ့ပြီးတော့ဖရာဂုံရဲ့စံပြမော်ဒယ်အဖြစ်၎င်းဖရာရဲ့ကျေးဇူးတော်ကြောင့်အမှုဆောင်အဖြစ်ပို့ဆောင်ပြီးတော့အခြားသူများကိုတည်ငောင်းဝေငှတဲ့စေတမန်တွေအဖြစ်ခန့်ထားခြင်းဖြစ်တယ်။ကြံကျွင်းသောအသင်းတော်အားလုပ်ငန်းအမျိုးပေါင်းစုံများစွာဆောင်ရွက်ရန်တာဝန်ပေးထားခြင်းဖြစ်တယ်။ထို့ကြောင့်ကြံကျွင်းတဲ့သူတွေဟာမိမိကန္နာမှာဟန်ချက်ညီမှုကအလွန်ရေးကြီးတယ်ကြံကျွင်းသောအသင်းတော်ရဲ့ထူးခြားချက်နှစ်ခုကနေပြီးတော့ထင်ရှားတဲ့လက္ခဏာ၅ခုကဖခင်ရဲ့မိသားစုဝင်ဖြစ်ခြင်းနဲ့သခင်ယေရှုရဲ့ကံကြမ္မာကိုခံယူချက်လက္ခဏာဖြစ်တယ်သခင်ယေရှုနဲ့စိတ်တဏ္ဍာန်တူလာပြီးတော့ဝိညာဉ်ရေးရာကြီးထွားဖွံ့ဖြိုးလာတဲ့လက္ခဏာရှိတယ်ကဘာနဲ့ထာဝရဧဝံဂေလိတရားကိုဟောပြောပြီးငြိမ်သက်ခြင်းပြည့်ဝတဲ့လက္ခဏာဖြစ်တယ်။ဖရာသခင်ကိုချစ်ခြင်းကိုးကွယ်ခြင်းအဖြစ်ဘုန်းတော်ကိုချီးမွမ်းနေတဲ့လက္ခဏာရှိတယ်။အစေခံလိုတဲ့နှလုံးသားနဲ့မိမိရဲ့အစေခံပုံသဏ္ဍာန်ကိုနားလည်တဲ့လက္ခဏာရှိတယ်။ကြံကျွင်းတဲ့အသင်းတော်ဆိုတာခရစ်တော်ဖရာရှင်တဖန်ပြန်လဲမကြွလာခင်အချိန်မှာတစ္ဆာရှိစွာယက်တီမဲ့အသင်းတော်ယုတ်ထုမကိုးကွယ်ပဲဖရားတပါးဒီကိုသာကိုးကွယ်တဲ့လက္ခဏာရှိတယ်။အဖွဲ့အစည်းများမှာအသင်းဝင်ဖြစ်ရခြင်းမဟုတ်ပဲသခင်ယေရှုရဲ့ကံကြမ္မာကိုခံယူရန်ဖရားမိသားစုဝင်ဖြစ်တဲ့လက္ခဏာရှိတယ်။ကိုယ်ပိုင်အတွေ့စိတ်ကူးများမဟုတ်ပဲနဲ့သခင်ယေရှုရဲ့ဇယိုက်နဲ့သခင်ယေရှုရဲ့လက္ခဏာတွေတိုးတက်လာတဲ့လူတွေဖြစ်တယ်။ကိုကြိုးရှာခြင်းမဟုတ်ပဲသခင်ယေရှုရဲ့ဘဝတစ်ခုလုံးပေးဆတဲ့လက္ခဏာဖြစ်တယ်။မိမိအဖွဲ့အစည်းများရဲ့ခံစားချက်ကိုဦးစားပေးပြောဆိုခြင်းမဟုတ်ဘဲနဲ့သခင်ယေရှုရဲ့ခံစားချက်များကိုဦးစားပေးဟောပြောတဲ့လက္ခဏာဖြစ်တဲ့ကြီးမြတဲ့ပညာတော်နဲ့ကြီးမြတဲ့စေခိုင်းမှုကိုကြီးမြတဲ့တာဝန်အဖြစ်ကြံကျွင်းသောလူတွေကစက်ကအနံ့ကြတယ်မိတ်ဆွေကျွန်တော်တို့အသက်တာမှာအရေးကြီးတဲ့ဆုံးဖြတ်ချက်ကိုချဖို့ဘုရားရှင်ခေါ်နေတယ်နှုတ်ကပါတော်ဟာတမာတရားဖြစ်တယ်ဆိုတာကိုမိတ်ဆွေယုံလားဖျားရှင်ရဲ့တမာတရားအနေနဲ့အသင်းတော်ကိုဖွဲ့စည်းထားတယ်ဆိုတာမိတ်ဆွေယုံပါသလားတမာတရားဟာအသင်းတော်ရဲ့ဒေါန့်တိုင်ဖြစ်ပြီးတော့အသင်းတော်မံကံမှုရှိမရှိတမာတရားစံချိန်နဲ့ချိန်ထိုးပြီး
ရှာကြရမယ်ဆိုတာမိတ်ဆွေယုံလားကဘာအနှံ့ကိုထာဝရအေးဝင်လိတရားစကားကိုဖြန့်ဖို့အထူးရွေးချယ်ထားတဲ့ကြံကျွင်းသောလူတွေရှိတယ်ဆိုတာကိုမိတ်ဆွေယုံပါသလားကြံကျွင်းတဲ့အသင်းတော်မှာတစ္ဆာရှိစွာရတည်ဖို့မိတ်ဆွေဆုံးဖြတ်ပါသလားဖျားသခင်ရဲ့နှုတ်ကပတ်တမာတရားကိုကြားသိတဲ့အခါမှာတန့်ရှင်းသောဝိညာဉ်တော်လမ်းညွှန်မှုနဲ့ဆုံးဖြတ်ချက်ကိုမိမိကိုယ်တိုင်ချပါမိတ်ဆွေကိုတော်ရဲ့နှုတ်ကပတ်တော်ကိုလက်ခံပါကိုတော်ရဲ့တမာတရားနောက်ကိုလိုက်ပါသခင်ခရစ်တော်ကငါသည်သမာတရားဖြစ်၏ဒီသမာတရားလမ်းခီးကိုခရစ်တော်ရှောက်ခဲ့ပြီဒါပြင်မကဒီသမာတရားခီးကိုကျွန်တော်တို့ရှောက်ဖို့ကျွန်တော်တို့နဲ့အတူသခင်ခရစ်တော်ကခီးသွားဖို့အဖြစ်လက်တွဲမယ်မိတ်ဆွေဒါကြောင့်မလို့သခင်ခရစ်တော်နောက်ကိုလိုက်ပါခရစ်တော်ရှင်ဖျားဝိညာဉ်တော်နိုးစော်ချက်ကိုလက်ခံပါကိုတော်နောက်သို့လိုက်ပါသမာတရားနောက်ကိုလိုက်ရန်ရွေးချယ်ပါတမာတရားကိုလည်းသိကြသဖြင့်ထိုတရားသည်စင်တို့ကိုလွတ်လိုက်မည်ကျမ်းစာထဲမှာဖော်ပြထားတယ်လွတ်လာမှုကိုတမာတရားလမ်းမှာပဲတွေ့နိုင်ပါတယ်မိတ်ဆွေတမာတရားအဖြစ်ငြိမ်သက်ခြင်းနဲ့လွတ်လာမှုပြေဝကြပါစေ